လှပတဲ့စိတ်ကူးအိမ်မက်တွေကိုတကယ်တမ်းလက်တွေ့ကြိုးစားတဲ့အခါမှာတော့အခက်အခဲတွေတွေ့တတ်ပေမဲ့လည်းကြိုးစားမှုရဲ့နောက်ကွယ်မှာအောင်မြင်မှုရှိတဲ့ဆိုတဲ့အကြောင်းရေးသားထားတဲ့နီလင်းညိုရဲ့နက်စီတဲ့အိမ်မက်ဆိုတာပထမဆုံးလုံချင်းဝတ္ထုကိုမေလ9ရက်နေ့က River Eyrie Gallery မှာမိတ်ဆက်ခဲ့ပါတယ်။နက်စီတဲ့အိမ်မက်ဆိုတာဝတ္ထုဟာဝါသနာကိုစုပ်ကင်ပြီးကြိုးစားအားထုတ်နေတဲ့လူငယ်တယောက်ရဲ့ကြုံတွေ့ရတဲ့အခက်အခဲတွေနဲ့တူကြောက်ချမဲ့သူတွေ၊ကုညီမဲ့သူတွေကြားကအောင်မြင်သွားပုံကိုပုံဖော်ထားတာဖြစ်တယ်လို့စာရေးသူနီလင်းညိုကပြောပါတယ်။2008ခုနှစ်ကလေးကအင်တာနက်စာမျက်နှာတွေမှာစာရီစတင်ရေးသားခဲ့တဲ့သူဟာဖြစ်ရိုးဖြစ်စဉ်လေးတွေကိုရသမျှအောင်ရေးတဲ့ရေးသားတွေအားတန်တယ်လို့ဆိုပါတယ်။ဒီစာကလေးရပေါ့လူငယ်တယောက်ရပေါ့ဟိုစူးစမ်းအထောက်အမှုတွေပေါ့ဝါသနာဟိုတစ်ထဲမှာစောက်တာပြီးရောပေါ့စူးစမ်းအထောက်အမှုတွေပေါ့သူဝါသနာပါတဲ့အလုပ်လေးတွေကောင်းထပ်ဖို့ရတဲ့နေရာမှာခက်ခဲလေးတွေဖြစ်တယ်အဲလိုကိုညီနေသူတွေပေါ်တယ်အဲလိုမျိုးအကြောင်းအရာတွေလေးဖွင့်ထားတာပေါ့အရင်တော့ကတော့ကျွန်တော်ဟိုဒီဝိတုလိုပေါင်းရုပ်စာအုပ်လေးတွေပေါ့အဲ့ထဲမှာကျွန်တော်ပါဘူးပါတယ်9အုပ်လောက်ပေါ့2012ကနေ2015လောက်ဒီပေါ့အတွဲပေါင်းစုတွေတကယ်ချင်းနေနေစုစုထုတ်တဲ့စာအုပ်တွေမှာ9အုပ်လောက်တော့ကျွန်တော်ကြည့်ပြီးပါတယ်ကျွန်တော်ကတော့သယုံမှန်စာပေပေါ့ရတာပေါ့အားတတ်ပါတယ်ဒီသယုံဖြစ်စဉ်လေးတွေကိုရတာပေါ့ရေးတဲ့အရေးသားလေးကိုအားတတ်စာရေးသားကောင်းတဲ့လူငယ်စာရေးဆရာကြီးပေါ်ထွက်လာတာကိုဝမ်းသာတယ်ဆိုရဲစာရေးဆရာစောင်းဝင်းလက်ကတော့ဒီဝတ္ထုရေးသားရမှာလဲနီလင်းညိုကြိုးစားထားတာပေါ်လွင်နေပြီးစာပေကိုမျက်နှိုးတံမိုးထားတာကိုကြိုးဆိုတယ်လို့ဆိုပါတယ်။ဂီတသမားဖြစ်ခြင်းသူလူငယ်တယောက်ကိုအခြေခံထားတဲ့နတ်စီတဲ့အိမ်မက်ဆိုတာမှာလူငယ်ရဲ့ဘဝရည်မှန်းချက်တွေကိုစာရေးသူစိတ်ကူးတိုင်ဖန်တီးထားတာကောင်းမွန်တယ်လို့လည်းဆိုပါတယ်။ဒါလူငယ်တယောက်ဖြစ်ပေမဲ့လည်းကျွန်တော်တို့ဆန်အသက်အများကြီးငယ်တော့လည်းကျွန်တော်တို့ကကြိုးဆိုတယ်။ဒါလည်းအားပေးနေပဲ။ဒါဝင်းလဲဝင်းတာတယ်ပီတီလည်းဖြစ်နေတယ်။ဟုတ်တော့သူကတကယ်ဟိုစာပေနုပညာကိုသူတံမိုးထားပြီးတော့သူပန်းအားထုတ်ထားတဲ့တုန်းကသူကသူရေးတဲ့ဝတ္ထုလေးရလဲဒါလူငယ်ဘဝကိုသူကခေါ်ကျူးတဲ့ဝတ္ထုလူငယ်တွေရဲ့ဘဝလူငယ်တွေရဲ့ဒီမှန်းချက်အဲသူဒီဝတ္ထုရဲ့ဘဝကသူကအောင်မြင်တဲ့ဂီတသမားတယောက်ဖြစ်ချင်တယ်အဲ့တော့သူသူပန်းထားတာလေးကိုသူစက်ကောင်ကလည်းသူရဲ့စိတ်ကူးနဲ့သူသူ့ကူထဲမှာလိုက်ကျိုးပန်းနေရမှာအဲ့ဒါလေးကဘာပြောကောင်းပါလေဟိုအားပြရမှာပေါ့ဗျာဘာပြောဝင်းတာခုံယူရတာဟုတ်ကဲ့